tin yue she lai de phyang tai de khu ka tin ye atwin sait ko pyo pya pe twa nai ba de hoke ba di season ma pa win phu atwe tin ko sait anao che ma pe nai de phyang tai de khu ko yue she pe ya ma be phit ba de tin yue she lai de phyang tai ka tin ye atwin sait ko pyo pya pe twa ma be phit ba de hoke ba da so yin tin acai song phyang tai de khu ko yue she pe phu atwe chano achei 30 second law pe lai ba me အခုအချိန်လောက်ဆိုရင်ကိုယ်အကြိုက်နှစ်သက်ဆုံးဖျောင်းတိုက်ပုံစံတစ်ခုကိုရွေးရှယ်ပြီးသွားပြီလို့ပဲကျွန်တော်မှတ်ယူထားလိုက်ပါမယ်။ဒါဆိုရင်ဒီဖျောင်းတိုက်လေးကကိုယ့်ရဲ့အသွင်းစိတ်ကိုဘယ်လိုမျိုးပျော်ပြထားတယ်လဲဆိုတာကိုသိချင်တယ်ဆိုရင်တော့အခုဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးဖို့တောင်းဆိုလိုက်ပါရစေ။ဒါဆိုရင်အစီအစဉ်လေးစလိုက်ကြအောင်ပါ။နံပါတ်1တကယ်လို့များတင်
ဒီအရောင်ပဲဖြစ်ပါတယ်အမဲရောင်ဆိုတာဟာမကောင်းမှုတွေနဲ့ပတ်သက်နေတဲ့အရောင်မဟုတ်ပါဘူးအမဲရောင်ကိုရွေးချယ်လိုက်တဲ့အတင်ဟာဘဝမှာဘယ်လိုအရာကိုမဆိုနာနိုင်နေနေလုံဆောင်နိုင်တယ်ဆိုတာကိုဖော်ပြပေးနေတာပဲဖြစ်ပါတယ်ဒါပေမဲ့တကယ်လို့များအတင်ကခံရအောင်ကိုရွေးချယ်ခဲ့မယ်ဆိုရင်ဒီအရောင်ဟာဆိုရင်တင်းရဲ့အားထုတ်မှုနဲ့စိတ်ပိုင်းဆိုင်ရာလွမ်းမိုးမှုတို့ရဲ့စွ
ဒီဟာအဲ့လိုဖြစ်နေသလားဆိုတာကိုခုခုကိုယ်တော်တေရှာမသိသေးပါဘူးခရန်နုယောင်ပါတဲ့ဖျောင်းတိုင်ဟာဆိုရင်တည့်ရဲ့လစ်လတ်နေတဲ့နေရာတွေကိုစွမ်းအင်တွေနဲ့ဖြည့်စည်းပေးနိုင်ပြီးတော့စွမ်းအင်ရှိတဲ့နယ်ပယ်တွေကိုတင့်ကိုတွန်းပို့ပေးနိုင်ပါတယ်နံပါတ်3တကယ်လို့များတင်ဟာအဖြူရောင်ကိုရွေးချယ်ခဲ့မယ်ဆိုရင်အဖြူရောင်ဟာဆိုရင်တန့်ရှင်းစင်ကြယ်မှုနဲ့ စိတ်ဆုံးဖြတ်ချက်လို့ရဲ့အာယုံခံစားမှုကိုပေးစွမ်းနိုင်တဲ့အယောင်ပဲဖြစ်ပါတယ်။စိတ်ဝိညာဉ်ကိုအမြင့်ဆုံးချိန်နှုန်းနဲ့တုံ့ခါစေဖို့အခုအညီပေးနိုင်ပါတယ်။ဒီဖျောင်းတိုင်အယောင်ဟာဆိုရင်တရားထိုင်ဖို့ရည်ရွယ်ချက်တွေအတွက်အကောင်းဆုံးသောအယောင်ပဲဖြစ်ပါတယ်။နံပါတ်4တကယ်လို့များတင်ဟာအပြာရောင်ကိုရွေးချယ်ခဲ့မယ်ဆိုရင်တင်ဟာဒီအယောင်ကိုရွေးချယ်ခဲ့မယ်ဆိုရင်တော့နှ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ငင်းချမ်းမှုကိုလိုချင်တယ်လဲဆိုတာနဲ့ဒီကဘာနဲ့ဘဝကြီးစီကနေအဆက်အသွယ်ပြတ်တယ်လို့ခံစားနေရတယ်ဆိုတဲ့ဖော်ပြချက်ပဲဖြစ်ပါတယ်။ဒါဟာဘာကြောင့်ဖြစ်ရတာလဲဆိုတာတော့အစိမ်းရောင်ဆိုတာဟာနှလုံးသားစွမ်းအင်နဲ့ဆက်နွယ်နေလို့ပဲဖြစ်ပါတယ်။တဘာဝတရားရဲ့အရာတာကိုခံစားခြင်းတဲ့အခါနဲ့တည်ငြိမ်မှုကိုလိုချင်တဲ့အခါတွေမှာအစိမ်းရောင်ဖျောင်းတိုင်ကိုအတုံးပြုလို့ရပ
ဒီနေ့ကတော့တင်ကြားမှုတွေမှာအတိအញ្ញံပို့ပြီးချမ်းသာကြွယ်ဝမှုကိုဖော်ပြပေးတာပဲဖြစ်ပါတယ်။တင်လုံးဝမတိသေးတဲ့အတိတ်ဆုံးတရားကိုစတင်တင်ကြားတဲ့အခါတွေမှာအလင်းအမြန်ရနိုင်ဖို့အတွက်အခုအညီပေးပါတယ်။ဒါဟာစိတ်ရဲ့ငြိမ်းချမ်းခြင်းပေါင်းတင်ဆက်ဆံခြင်းနဲ့တွေးခေါ်နိုင်ခြင်းတို့ပဲဖြစ်ပါတယ်။နံပါတ်9တကယ်လို့ဗျာတင်ဟာအနီရောင်ကိုရွေးချယ်ခဲ့မယ်ဆိုရင် အနီရောင်ကတော့တင်းဘဝရဲ့တင်းဘဝရဲ့မိစိတ်သက်ပြင်းပြမှုနဲ့တတိရုပ်ကိုဖော်ပြနေတာပဲဖြစ်ပါတယ်။တကယ်လို့များတင်ဟာပြောင်းလဲမှုတစ်စုံတရာကိုရှာဖွေနေတဲ့အချိန်တွေမှာဒီအရာဟာတကယ်ကိုကောင်းမွန်တဲ့အရာပဲဖြစ်ပါတယ်။ဒီအရာဟာဆိုရင်ဘဝမှာစိတ်အားထက်သန်မှုနဲ့ရှင်သန်မှုတို့ကိုခံစားစေနိုင်တဲ့အဓိကတော့ရှက်ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုကျွန်တော်တင်ဆက်ပေးသွားတဲ့အကြော
ွားမယ်ဆိုတဲ့အကြောင်းအလေးပဲဖြစ်ပါတယ်